Hello, အားလုံးပဲမင်္ဂလာပါ United Show ကနေကြိုဆိုပါတယ်ဆိုတော့ကျွန်တော်တို့ Real Betis ကိုအိမ်ဝင်းမှာ 4-1 နိုင်ခဲ့တဲ့ပွဲစဉ်ကကစားသမားတွေရဲ့ player rating ပေါ့ဆိုတော့ David Digi ကကျွန်တော်တို့အနေနဲ့ပထမပိုင်းမှာအမှားတွေတအားများပြီးတော့ဒီနေ့ပွဲစဉ်မှာဘာမှထူးထူးခြားခြားလုပ်ပြနိုင်ခဲ့တာမရှိဘူးပေါ့တစ်ဖက်တင်းရဲ့ဘက်ကဂိုးပေါက်ကင်သွင်းတာဂိုးပေါက်တည့်တာနှစ်ချိန်ရှိတယ်တစ်ချိန်ဂိုးသွားတယ်ပေါ့နော် ဆိုတော့ဒီဂီယာအနေနဲ့ပထမပိုင်းအမှားတအားများခဲ့ပြီးတော့ဒုတိယပိုင်းကျတော့အသင်းလိုက်ပိုကောင်းလာတဲ့အခါမှာသူ့စီကိုဘောလုံးရောက်တာတော့မှသိမ့်မရှိတော့ဘူးပေါ့ဆိုတော့ဒုတိယပိုင်းမှာဒီဂီယာအနေနဲ့ဘာမှတော့သိမ့်လို့ဆရာမလိုခဲ့ဘူးဆိုတော့ပထမပိုင်းကတော့ဒါပြောစရာတော့မလိုပါဘူးเนาะဆိုတော့ကကျတော့ကျွန်တော်ကတော့လက်ရှိလိုဒီမှာ ဒီ interception ကြီးကိုကျွန်တော် clearance ကြီးကိုလောက်သွားတာမျိုးကြီးရှိတယ်ပေါ့ပထမပိုင်းကတော့တသိန်းလုံးနီးပါးကိုဂိုးပေးရပြီးတဲ့နောက်ပိုင်းမှာတိုင်ပတ်တာဒုတိယပိုင်းမှာဝါမီဆာကာကိုအပြောင်းလဲလုပ်ပြီးတော့အကုန်ပြောင်းပြန်ပြောင်းလာတဲ့အနေအထားမျိုးကြီးပြန်ကောင်းလာတဲ့အနေအထားမျိုးကြီးမှာဘာရန်တို့ရဲ့ center back တွေကလည်းပရက်ဆင်လုပ်နေပြီးပြီးစရာလမ်းကြောင်းကလည်းမရှိတော့ဘူးပေကိုသင်းဘောကိုပေးဖို့ကလည်းကျွန်တော်အနေနဲ့အချိန်ကြီးမကောင်းတော့တဲ့အနေအထားမျိုးတွေမှာဘောလုံးဆုံးရှုံးမှုအတွက်ရှင်းထုတ်လိုက်လို့ရပြီမဲ့နော် position loss မဖြစ်အောင်သူအကောင်းဆုံးအတက်နိုင်ဆုံးသူတယောက်ချင်းကြော်ဖြစ်တာတွေလျှော်ရတဲ့ပြနှစ်ယောက်ကြားကနေ 2 win လာတာတွေ line breaking pass တွေအများကြီးတွေ့နေရဆဲပဲလစ်ချာစီကနေပြီးတော့ဆိုတော့ခါကျတော့လစ်ချာဒီနေ့ပွဲစဉ်မှာလည်း center back မှာသူနဲ့ဘာရန်ရဲ့အတွေ့ကတော်တော်ကိုအရေးပါတဲ့ခံကဏ္ဍကနေကျွန်တော်ပါဝင်ခဲ့ပါတယ်ဆိုတော့ Rename 7 ဟာ Titan နဲ့ပမာဏဖြစ်နေမယ်လို့ကျွန်တော်ယုံကြည်တယ်ဆိုတော့ David ဒါလောက်ပေါ့ဒါလောက်ကတော့ကျွန်တော်ကတော့ဒီနေ့ပွဲစဉ်မှာ Rename 5 ဒီပါဒီကတော့ဘာမှတော့သူတော့ဒီဘာမှလည်းထူးသဖြင့်ဘာမှလုပ်နိုင်ကြတာမရှိဘူးပေါ့ဒါလောက်အနေနဲ့ဒီပုံစံတိုင်းဆိုလို့ရှင်တော့အာရုံဝမ်ပိစာကကကြော်ပြီးတော့သူ့နေရာကိုရသွားမှာဘလူးမန်းကိုအဆင်မပြေဘူးပေါ့ကဘာဖလားပြီးကလေးကဒဏ်ရာပြဿနာရှိတယ်ဒဏ်ရာပြဿနာကနေပြန်ကောင်းလာတော့လက်ရှိသူ့ကိုအခွင့်အရေးပေးပြီမဲ့ကစားမားက ဘယ်လိုပြောလဲဆိုတာအစီအပြေတဲ့အနေအထားတစ်ခုကြီးကျွန်တော်မရှိခဲ့ဘူးပေါ့နော်အဲကြောင့် Rain Number 5 တီပဲလို့ကျွန်တော်ဒီနေ့ဆိုတော့ Luke Shaw ကကျွန်တော်အနေနဲ့ဒါပုံမှန်ခြေစွမ်းအတိုင်းပဲလို့ကျွန်တော်ပြောလို့ရတယ်ဗျ Rain Number 6 ပေါ့အချိန်ကြီးရကျွန်တော်နောက်ပွဲအတွက်သူ့ကို save လုပ်ခြင်းပို့ဒါ save လုပ်ခြင်းတာကြောင့် Luke Shaw နဲ့ပေါ့နော် မှာကစွဲချဘူးကိုထုတ်လိုက်တယ်လို့ကျွန်တော်ထင်တယ်။အဲ့တော့ခြေစွမ်းညံ့ခဲ့တာတွေဘာတွေမဟုတ်ဖိနေပေါ့နော်။ဒါကြောင့်ဒီနေ့ပွဲစဉ်မှာသူ့အနေနဲ့ဒါတောင်းပန်ဟောဒီနောက်ခံကစားမတယောက်ဖြစ်ပေမဲ့သူ့ရဲ့သူ့ကိုလူစားလဲလိုက်ပြီးတော့လူစားလဲလိုက်လို့အသင်းပေါ်မှာထိရောက်မှုရှိလာတဲ့အပြောင်းလဲဖြစ်သွားတဲ့အရာကအသင်းအတွက် impact တော်တော်ကြီးမားလုံးနေ။သူ့ကိုထည့်လိုက်တာနဲ့အသင်းကခံစစ်ပိုင်းမှာလည်းအဆင်ပြေလာသလိုအရင်တုန်းကသူ့အဆင်မပြေဘူးထင်တဲ့တိုက်စစ်ပိုင်းမှာလည်းအများကြီးအဆင်ပြေလာတယ်။ နောက်သူရဲ့ဒီ right flank မှာဆိုလို့ရှင်တိုက်စစ်ပဲကြီးကြီးကျွန်တော်တို့အနေနဲ့ defending ပိုင်းပဲကြီးကြီးသူပဲရှိနေတယ်အမြဲတမ်းတည်တယ်မလားဆိုတော့ကဝမ်တက်ချီလဲသူအများကြီးကောင်းလာတယ်ဝမ်ဘီဇာကဒီပုံစံတိုင်းဆက်သွားရင်သူ့အနေနဲ့ဒီကိုဒါလောက်ကိုကြော်ပြီးတော့ပုံမှန်ပွဲထွက်ခွင့်ကရအောင်မှာဆိုတော့ Rain Number 7 တိကျွန်တော်ကတော့ Titan လို့ကျွန်တော်မြင်နေပေါ့နော်အဲနောက်ထပ်တစ်ယောက်ကကျွန်တော်အနေနဲ့
သူ့ရဲ့ pass တွေပါလေဆိုလို့ချင်းကျွန်တော်လေးကောင်းနေမထင်မှတ်ဘဲနဲ့သူ့ဒီသူ့စီကနေပြီးတော့ကျွန်တော် direct pass တွေကအရန်အသင်းအတွက်အတိတယ်မလားအကျိုးများတယ်ဗျာဆိုတော့ဒီဘရီယောလို့ဆိုတဲ့အခါကျတော့တစ်ဟက်သင်းရဲ့ကျွန်တော်တို့ရဲ့ tight transition တွေကိုလည်းအတိုင်းအတာတစ်ခုတားနိုင်ခဲ့တဲ့အလုပ်တွေရှိတယ်တော်တော်လေးပဲကျွန်တော်တို့ရတာတော့ renewal 60ကျွန်တော်ပြီးထားတယ်ဆိုတော့တော်တော်လေးတော့ကောင်းပါတယ်တော်တော်လေးပဲ renewal 60ပေါ့နော် tighten နေလို့ကျွန်တော်တို့ထင်တယ် fret ပေါ့ fret ကတော့ဒီနေ့ပွဲတည်းမှာကျွန်တော်က renewal 40ကျွန်တော်တို့ပြီးခြင်းတယ်နော် 4 sorry ပါ fret ကဒီနေ့ပွဲတည်းမှာပထမပိုင်းကဒုတိယပိုင်းကဘာမှကိုသိမဟုတ်ခဲ့ဘူးနော်ဆိုတော့ဘာမှကိုသိမဟုတ်ခဲ့ဘူးဆိုတော့ကွင်းနဲ့တုံးရောက်มาဗျာကျွန်တော်တို့နေဒီဘရီယောလို့ဆိုတော့ advance number 8 runia ကနေသူကစားသွားတယ် bruno fernandes တိုက်စစ်လိုက်တယ်ဆိုတော့လေသူကလည်းအများကြီးတိုက်စစ်ကိုလိုက်ရတယ်ဒီတယ်မလားဆိုတော့ဒါပေမဲ့သူ့အနေနဲ့ဘလူးမန်ကိုအဆင်ပြေခဲ့ကိုဖရက်ကဒီနေ့မှာဒါကြောင့်ကျွန်တော်ကရီနမက်40ပဲကျွန်တော်တို့ပေးထားတယ်ပေါ့နော်ဆိုတော့လာမယ့်နေ့ဒီမှာဆာဗီဇာသာပြန်ပါနိုင်မယ်ဆိုလို့ရှိရင်ဒီနေရာကကျွန်တော်တို့နေဆာဗီဇာကိုအကောင်းဆုံးနေရာပေးတင်နေပွဲပါဆိုတော့ဘလူးနိုဖာနက်စ်ကတော့ကျွန်တော်ရီနမက် 80 ကျွန်တော်တို့ပေးခြင်းနဲ့ကျွန်တော်တို့ရဲ့ man of the match ပါပရိသတ်ရဲ့ man of the match ပါနော် twin goal တကူလည်း twin နိုင်ခဲ့လို့ဖန်တီးမှုလည်းလုပ်နိုင်ခဲ့တယ်အဲ့ဒါနော် chance big chance creation နှစ်ကြိမ်လည်းရှိခဲ့တယ် key pass 5ကြိမ်ကျော်လည်းရှိခဲ့တယ်နော်ဒါ dribble pass တာတွေလည်းရှိတယ်ground jewel တွေလည်းအနိုင်ရခဲ့တာတွေအများကြီးပဲ
Bruno ဟာဒီနေ့ပွဲစဉ်မှာဝေဖန်မှုတွေကိုအဆုံးသတ်ဖို့ဝေဖန်မှုတွေကိုတုံ့ပြန်မှုတွေ complete ဖြစ်ခဲ့တဲ့ performance ကိုကျွန်တော်တွေးကြရတာပဲနော်ကျွန်တော်ခုနကပြောတဲ့ကွင်းလေ၃ယောက်တန်းမှာဆိုလို့ရှိရင်ကျွန်တော်တို့ Tasmeru က defensive midfield number 6 role နေရာကိုထိုင်ပြီးတော့သူ့ရှိ2ယောက်မှာ advanced number 8 2 number 8 role 2ယောက်အဖြစ်နဲ့ Fred နဲ့ Bruno ကိုတုံးသွားတာ Bruno ဟာကျွန်တော်ဒီပွဲမှာထင်တာနဲ့ပုံပြီးတော့နောက်ကိုဆင်းခဲ့ရတယ်ကက်စမဲရူနဲ့ဒဒန်နဲ့လည်းသူ့ကိုတွေ့ရတယ်လို့ရာဖာယယ်ဘာလုံးနွေးနဲ့နော်သူတို့ညာပါတယ်ညာနောက်ခံကစားမတွေရဲ့အလဲချားထိလည်းသူတို့အဲ့နောက်ထိသူစင်ကစားတာမျိုးတွေလည်းကျွန်တော်တွေ့ရတယ် right wing မှာလည်းသူရှိနေတယ် number 10 room မှာလည်းသူရှိနေတယ်နေရာတိုင်းကဘရူနိုရှိနေတယ်ဆိုတော့နော်ကျွန်တော်တို့နေနောက်ထပ်မိနစ်90အပြည့်ကစားသွားပြီးတော့ပင်မဲနဲ့လက္ခဏာမတွေ့ရတဲ့ပွဲစဉ်ပေါ့ဗျာဘရူနိုဖာနက်စ်နေတဲ့ပွဲတိုင်းတွေလို့မိနစ်90အပြည့်90အပြည့်ကစားရင်းကနေပြီးတော့ performance ကြီးတောက်လျှောက်ပြနေတာဒီပွဲမှာဆိုလို့ရှိရင်တော့ပြီးခဲ့တဲ့နေ့ကပွဲစဉ်တွေတယောက်တည်းခေါင်းစည်းခံခဲ့ရတဲ့เนาะဝေဖန်မှုတွေကဒါအကောင်းဆုံးတုံ့ပြန်နိုင်ခဲ့တာပဲ ready number 8 ပါတော်တော်ကိုထိုက်တန်နေเนาะကျွန်တော်နေနဲ့စွန်းဆောင်ကြီးပါနောက်တစ်ယောက်ကတော့ market stretch ဘူးပေါ့เนาะအတင်းတွေကျွန်တော်တို့ဒါလူပြောနေဆိုတဲ့ခါကျတော့တော်တော်ကိုကောင်းတဲ့ twin group ကို twin သွားတာပါဒါ ready number 60ပေးတယ်ဆိုတာမျိုးကကျွန်တော်ကတော့သူ့ကိုစောစောစီစီအချိန်ကြီးရလဲလိုက်တာရဲ့ပြီးလို့ရှိရင် twin group ကလွယ်လို့ရှိရင်ကျွန်တော်ဘာမှအများကြီးတော့ထူးထူးခြားခြားလုပ်နိုင်ခဲ့တယ်လို့ကျွန်တော်မခံစားရဘူးပေါ့เนาะပုံမှန်ခြေသွမ်းမဲ့သူပြသနိုင်ခဲ့တယ်လို့ထင်နေကြတယ်ကျွန်တော်ကတော့ market stretch group နဲ့ပတ်သက်လို့ရှိရင် group က twin သွားတဲ့ group ကတော်တော်ကောင်းတဲ့ group ပါဒီဟာကဖမ်းမှုမလွယ်တဲ့ group မျိုးပါเนาะဆိုတော့ဒါပေမဲ့လည်း performance ကတော့ကျွန်တော်တော့ဒီနေ့မှာ random 6တော့ပဲဒါတင့်တော်တဲ့နေရာတဲ့ group လို့ကျွန်တော်ထင်နေ Vehicles ပါ Vehicles group တော့ကျွန်တော်ကတော့ number 70ကျွန်တော်ပေးနေတယ်ပါအဓိကအပြင်ကတော့ chance တွေရခဲ့ပြီးမဲ့သူအကောင်းဆုံးအသုံးမချနိုင်ခဲ့တာတွေရှိတယ်သို့တော်လည်းပဲသူလူချင်းနေတဲ့ group နောက်ဆုံးမှရသွားတယ် immediate ရေးကြည့်ပါတယ်ဒီ group ကကစားမဖြစ်သူတော်တော်ကိုလူချင်းနေခဲ့တာတကယ်လည်းပဲကစားမဖြစ်သူကိုရာကိုထိုက်တန်ပါတယ်ကိုရာပြတာတော့မှသူ့အနေနဲ့เนาะကျိုးပန်းတော့မယ်เนาะလူကြီးကလေးလေးကြီးဆိုပြီးမဲ့သူ့အနေနဲ့သူ့ရဲ့ work rate တွေလုံးဝ short တွေလို့မရဘူးမိနစ်90ပြည့်သူ့အနေနဲ့เนาะဒါပြေးနေလွှားနေတာပဲဘယ်နှပွဲတော့ကျွန်တော်တို့ရှိနေပြီလေပေါ့သိတယ်မလားသူ့လူချင်းတဲ့ကိုကတော့ရသွားခဲ့ပြီကစားမရဲ့မျက်နှာမှာကြည့်မြင်နိုင်တယ်ဗျသိတယ်မလားဒီကိုဟာသူ့အတွက်ဘယ်လောက်ထိတော့မှเนาะဒီတက်ရောက်မှုရှိခဲ့စီစီခဲ့လေဆိုတာဆိုတော့ကျွန်တော်ဒါကြောင့်မနော်သူ့ရဲ့ performance တွေကျွန်တော် random 70ကျွန်တော်ပေးခြင်းနဲ့ဆိုတော့နောက်တစ်ယောက်အန်တိုနီဆန်တိုးစ်ပေါ့အန်တိုနီဆန်တိုးစ်ကိုတော့ကျွန်တော်ကတော့အဲမာကတ်စ်ရက်ဘုတ်လို့လည်း random 60ပဲပေးခြင်းနဲ့အဓိကအပြင်ကတော့ဗျာသူ twin သွားတဲ့ group ကလည်းသူ့ရဲ့ trade mark group ပဲတော်တော်ကိုကောင်းလွန်တဲ့ group ပါသူ့ရဲ့အဲ့ဒီဘဲတချောင်းနဲ့အဲ့ဒီနေရာကနေပဲ twin နေတာပဲဘယ်နှခုရှိနေပြီလဲတော်တော်ကိုကောင်းလွန်တဲ့ twin group ပါဒါပေမဲ့လို့ကစားမက hat trick ရမယ်အခွင့်အရေးကိုသူလွဲချော်ခဲ့တယ်နော်တကယ်ကိုကျွန်တော်တို့အနေနဲ့ဂိုးသမားနဲ့တယောက်ချင်းတွေ့တဲ့အနေအားနှစ်ကြိမ်ရှိခဲ့တယ်တကူးမှမကူးခဲ့ဘူးဒါအပြင် overall performance က twin group ကလွယ်လို့ရှိရင်ဂျန်နာရီကအားရစရာကဘာမှမကောင်းဘူးဗျာတည်တယ်မလားအဲ့ဒီတဟာတော့မှပြောရတယ်ပထမပိုင်းမှာအန်တိုနီဆန်တိုးကပဒိယက်ကိုကောင်းခဲ့တင်တာဒုတိယပိုင်းမှာတော့အရေးပါတဲ့ twin group ကို twin နိုင်ခဲ့တယ်လို့ပူလဲကောင်းနိုင်ခဲ့တယ်လို့သူပြောခဲ့တယ်ဒါပေမဲ့လည်းကျွန်တော်တို့အားလုံးသိတဲ့အတိုင်းပဲအန်တိုနီဆန်တိုးကို twin နာကလွယ်လို့ရှိရင်ဂျန်ရဲ့ impact ကကျွန်တော်တို့အနေနဲ့တော်တော်ကိုအချိန်ကြီးနည်းခဲ့တာပယ်လီ3တောင်မှဒီနေ့ပွဲစဉ်မှာအများကြီးကျင်နေစရာကောင်းခဲ့တယ်လို့ကျွန်တော်ပြောလို့ရတယ် impact ကမတူဘူးပေါ့နော်ဆိုတော့အန်တိုနီကိုကျွန်တော်တို့နေဖောင်းထုတာမျိုးမဟုတ်ပါဘူးtwin group ကလွယ်လို့ချင်း overall performance ကကစားမကအဆင်ပြေခဲ့တဲ့တည်းမှာမပါဘူးဗျသိတယ်မလားဒါကြောင့်ကျွန်တော်က random 60ပေါ့နော် market stretch လို့ပဲ twin group တကူ twin ပြီးတော့အရင်ကြီးဒီ impact မဖြစ်ခဲ့ဘူးလို့ကျွန်တော်မြင်နေပေါ့နော်ဆိုတော့နော်နောက်ထပ်ကျွန်တော်တို့ဒီနေ့အရင်မှာပါလာတဲ့ကစားမလေးတွေပါလိနေတော့ရှိပါတယ်ဒါ pelly studio တို့ပါလို့ဆိုလို့ချင်းလည်း pelly studio ကလည်းကျွန်တော်တို့ဒါ number 6ပေါ့နော်ဒါ 70 ကျွန်တော်ကပေးနေတာဒါပေမဲ့လို့6ကတော့တင်းတော်နေမယ်လို့ကျွန်တော်ထင်ပါတယ်ဒါပွဲချင်းအများကြီးကစားဝင်မရခဲ့ဘူးဒါပေမဲ့ဝင်ဝင်လာလာချင်းပါပဲဒီကစားမဘာလို့ပြနိုင်တယ်လဲကျွန်တော်တွေးကြည့်ရတာပဲဖဲခေါင်ရခဲ့ဂိုးဆိုလို့ရင်သူ့ရဲ့ယုံနာတွေကြောင့်ကျွန်တော်ရခဲ့တာကဲမကောင်းစွာနဲ့ဘရူနိုဖာနက်စ်ထိုးပြတာကိုသူဂိုးသိမ်းဖို့ကြိုးပမ်းပြီးပဲဂိုးသမားကာကွယ်သွားတယ်ဖာဒီကစားမလေးကကျွန်တော်တို့အနာဂတ်မှာအများကြီးအားကိုးရမှာအကယ်လို့သူ့ကိုသာအသုံးချမယ်ဆိုလို့ရှင်ရီယယ်ဘတ်တင်နဲ့ဒုတိယကြောင့်ပါတယ်သူ့ကိုမြင်ရနိုင်တယ်လို့ကျွန်တော်မျှော်လင့်ထားတယ်ပရိသတ်တွေတော်တော်ကိုသဘောကျတဲ့ကစားမပါပယ်ဒီစပီကတကယ်ကိုကောင်းခဲ့တဲ့ကစားမတစ်ယောက်ပါနော်ဆိုတော့အဲရစ်တန်ဟာကတော့ရင်းနေပဲကျွန်တော်က70ကျွန်တော်ပေးခြင်းနဲ့လက်ရှိမှာတော့ Eric Dan ကနေပတ်သက်လို့ဒီနီးပြကြီးကဒုတိယပိုင်းရောက်တိုင်းမှာသူ့ရဲ့အပြောင်းလဲတွေကအရင်အလုပ်ဖြစ်နေတုံးပဲ Liverpool တင်းရဲ့ပွဲစဉ်ကတော့ဒါစူးစူးဝါးဝါပေါ့ဗျာအဲ့ပွဲစဉ်ကတော့ပြောစရာမလိုတော့ဘူးပေါ့ဒါပေမဲ့လို့ Dan ဟာကဒုတိယပိုင်းမှာအပြောင်းလဲတွေလုပ်ပြီးဆိုလို့ရှိရင်တော်တော်ကိုကျွန်တော်တို့ညီကောင်းလွန်တာပါနော်တော်တော်ကိုကျွန်တော်တို့သူ့ရဲ့အပြောင်းလဲတွေကအများကြီးဆိုလို့ကျွန်တော်တို့ညီထိရောက်မှုတွေရှိတယ်လုံးဝသူပြောင်းလဲလိုက်တဲ့အရာတွေကအသင်းပေါ်မှာအကျိုးတရားမှုတွေရှိတာတွေကြီးပဲရဲ့ဒါကြောင့်ပေါ့နော် random 70ကျွန်တော်ကတော့ပေးခြင်းနဲ့ဆိုတော့ကျွန်တော်တို့ရဲ့ man of the match ဒီနေ့ပွဲတင်မှာ Bruno Fernandes ပါညီကလေးနေနေရောကစားမတွေရဲ့ rating နဲ့ပတ်သက်ပြီးတော့ဘယ်လိုမြင်ကြလဲ comment မှာပဲ check ပြီးသွားခဲ့ကြပါကြည့်ရှုပါပြီးတဲ့မိတ်ဆွေများအားလုံးကိုကျေးဇူးများကြီးတင်ပါတယ်